အခုကျွန်တော် comment မှာဘေးများနေတဲ့ဘေးကုန်းလေးတစ်ခုကိုဖြေပေးမယ် Capcut မှာ export လုပ်မရလို့ဘယ်လိုလုပ်ရမလဲဘာကြောင့် export ထုတ်လို့မရတာလဲဆိုတာကိုကျွန်တော်အရင်ရှင်းပြပေးမယ် Capcut ကအရင်တော့သူ့မှာပါတဲ့ creator တွေ effect တွေ transition တွေ animation တွေအကုန်လုံးကိုအလကားပေးသုံးတယ် Capcut ကလုံးဝကို free ရောက်တစ်ခုပဲဒါပေမဲ့2022ကုန်ကန်ဒီလောက်ကစပြီးတော့တချို့ creator တွေ effect တွေ transition တွေ animation တွေကို pro feature တွေဖြစ်သူကသတ်မှတ်လိုက်တယ်တဘောတော့ဗျာဒီ pro လို့ပေါ်နေတဲ့ဟာတွေသုံးနေတယ်ဆိုရင်နောက်စီချင်းပေးပြီး pro ကိုဝယ်သုံးပေါ့ကိုက pro မဝယ်ထားဘူးဆိုရင်လည်းအဲ့ဒါတွေကိုသူကပေးသုံးတယ်ဒါပေမဲ့ export တော့ထုတ်လို့မရဘူး okay Capcut ထဲကကျွန်တော် effect တစ်ခုကိုရွေးလိုက်မယ် video effect ဒီအပေါ်မှာပေါ်နေရလေးတွေးလိမ့်မယ်မှာ pro ဆိုတဲ့ဟာလေးတွေဒါတော့သူ့ရဲ့ pro feature မှာပါတဲ့ effect တွေပေါ့နော်ကျွန်တော်တို့ကအဲ့ pro ဆိုတဲ့ဟာတစ်ခုကိုကျွန်တော်သုံးလိုက်မယ်ဒါဆိုကျွန်တော် pro effect သုံးတာပေါ့နော်အဲ့ဒါဆိုရင်ကျွန်တော်တို့ဒီမှာ pro ဆိုတာလည်းပေါ်နေတယ်ဒီမှာ export ထုတ်လိုက်မယ် tab to try again လို့ပေါ်လာပြီးတော့သူက export ပေးမထုတ်ဘူးအဲ့ဒါကျွန်တော်တို့ pro ဆိုတဲ့ effect တစ်ခုကိုသုံးတာလို့ export ထုတ်လို့မရတာ export ထုတ်လို့မရဘူးဆိုပြီးတော့ပြောတဲ့လူတွေကဒီလိုမျိုး pro effect တစ်ခုကိုသုံးတာလို့ဖြစ်ပါလိမ့်မယ်အဲ့တော့ကျွန်တော်ဒီက pro effect ကိုဖြုတ်လိုက်မယ်ရိုးရိုး effect တစ်ခုပဲထည့်လိုက်မိကပြက်နေတော့ကျွန်တော်ပူလို့ပေါ့နော်အပြင်ထွက်ပြီးတော့ကျွန်တော်ဒီ tutorial လုပ်နေဒီအတိုင်းပဲအပြင်မှာအတန်တစ်ခုသိမ်းပြီးဆိုရင် cycle တက်တာလာတယ်အဲ့တော့ဒီ cycle တန်တွေပါဝါလေးရှိရဆိုရင်သိခတ်ပေးပါလို့ပြောချင်ပါတယ် okay ကျွန်တော်ဒီမှာ pro ဆိုရင်မပေါ်တဲ့ effect တစ်ခုကိုသုံးမယ်ဒါဆိုတော့ကျွန်တော်သုံးလို့ရတယ်ဒီ effect ဆိုရင် pro မဟုတ်ဒါဆိုရင်ကျွန်တော်တို့ကသုံးလို့ရတယ်ဒီမှာ export တွေထုတ်လို့ရတယ်ကျွန်တော်ချက်ပြန်ထွက်လိုက်အောင်ပဲ export ထုတ်လို့မရဘူးဆိုရင်လူတွေက pro ဆိုတဲ့ effect တစ်ခုကိုသုံးထားပြီးတော့ export ထုတ်လို့မရတာဖြစ်ပါတယ်အဲ့တော့ကျွန်တော်တို့က pro ဆိုတဲ့ဟာကိုကျွန်တော်တို့ကမသုံးဘဲနဲ့တခြား effect တွေသုံးပြီးရင်ကျွန်တော်တို့က export ထုတ်လို့ရပါတယ်အရင်တော့ကျွန်တော် Play Store ကနေပြီးတော့ဖုန်းပေနဲ့လွယ်လွယ်ကူဝယ်လို့ရတယ်အခုကကြတော့ Visa ကတ်နဲ့ပဲဝယ်လို့ရတော့မယ်ကျွန်တော်လည်းဝယ်မသုံးဘူး free ပေးထားတဲ့ဟာတွေတော့မှကျွန်တော်အကုန်မသုံးပြဘူးเนาะကျွန်တော်တို့ကတော့ဒီ free effect တွေနဲ့လုံလောက်တဲ့အတွက်ကျွန်တော်ဝယ်မသုံးပါဘူးကိုက pro feature လည်းသုံးကျင်တယ်ပတ်စံလည်းမပေးချင်ဘူးသုံးလို့ရတဲ့နည်းလမ်းမရှိဘူးလားဆိုရင်တော့ရတယ်လို့ပဲပြောချင်ပါတယ်အဲ့ဒါကတရားမဝင်ခိုးသုံးတဲ့နည်းလမ်းဖြစ်တဲ့အတွက်ကျွန်တော် YouTuber တယောက်ရဲ့ rule နဲ့လည်းမညီတဲ့အတွက်ပြောပြလို့တော့မရပါဘူးသိတဲ့သူက comment မှာမှတ်ပါလိမ့်မယ်